จนเราด้วยอยู่ชื่อเนี่ยมาจ้าชื่อว่านี่ก็ผิดเลยด้วยอืมโยกินไปหมดแล้วแม่มิวดอลลาร์ยังก็มาเนาะใส่เลยจนเราไม่ดีอืมเอาตุ๊กตาดอลลาร์เอาตุ๊กตาดอลลาร์เอามาไดรฟ์บ้างมีรถมิวเบียวเลยที่มามีรถมิวเบียวเดียวมิวเบียวเลย นี่เปล่าเลยนะฮะงานอะไรนะเนี่ยตัวสูงเลยตัวโตมาตัวใหญ่เลยเอ๊ะใส่มาตัวโตเลยเปล่าฮะใส่มาตัวโตเลยอะกูเนี่ยกาดูอะไรกันตัวนี้โตเกินเลยเป็นยังมาตัวโตเลยเนี่ยยาวดีจริงๆเป๊ะใส่มาไม่เว้ยเว้ยจริงๆเป๊ะใส่มาไม่เว้ยเว้ยไม่ได้ไปยังไงไม่ได้ชาร์จไม่ได้ไปยังไงกูเดี๋ยวจะชาร์จเลยไม่เอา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 ไ
你叫我们名字，叫我们，叫我们，忘用了，没带票。没票我来穿呀。没票我来，明天都办没。不接过来。接过来，我也要的，也要的。我包了没包了？我包了。那都没有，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 那
တော်လန်တော်ဘူးအောင်စုက3ရောက်ပေါင်းတော့3ရောက်ပေါင်းပြီးတော့စစ်စစ်မြင်းမြန်းနေတာကျော်ကြီးပါဘောသူတို့လည်းမင်းကြီးလိုလဲ3ယောက်တော့3ယောက်ဆိုတာ driver ကိုပြောတာလားအကောင်ပေါင်းနဲ့ဘဲကိုပြောတာလား3ယောက်ဆိုတာဟုတ်ပါဘူးအကမ်းမူလားကိုပြောမလို့တော့ဒီလိုဘဲရနေစားလားဘဲရစားတက်လဲကျွန်တော်မသိကျွန်တော်ကမင်းတို့စားတက်တဲ့နေရာမင်းတို့မသိဆိုတော့မင်းတို့ကအိဗယ်ရှိရလီဘုမားကိုဝတ်ပြလိုက်ဘုမားပေါ်လိုက်ဘုမားကိုလိုကောင်သူ့ဘာသာစိတ်ကတော့ဘာအဲ့တော့ကျွန်တော်ဒီတော့လာဘုမားကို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 ထားပြရမှာရှိတော့ဥရိယဘာဒီမှာလဲလေလေးတော့ယူရတော့ဘူးလေတကယ်ကြီးနေနေဝိုင်းရှဲပြီးရောစစားမှုပေါ့ဒါဘယ်လိုကိုစစ်နိုင်အောင်မထုတ်ပါဘူးဟုတ်ကျွန်တော်လည်းအဲ့ဒါကိုအမြန်မောင်းပြီးတော့ကျွန်တော်တို့ထုတ်ဟုတ်ပါဗျာကျွန်တော်တို့ပြန်လို့ပြန်မလို့ကျွန်တော်ကပြန်မှာပါဘာလို့ပြန်မှာပါမလဲမိတ်တရင်မှုလို့ပါရှိတော့ဟိုတယောက်ကတော့မရှိဘူးအဲ့ဒါဘယ်လိုရှိလဲမိတ်တရင်မှုပေါ်တော့ဆက်ခဏလေးလို့တာဟုတ်နော်နော်နော်ဆက်နော်ဆက်နော်မဆက်နော်ဘာလို့ပြဆက်မလို့နားတော့ခဏလေးအော်အော်ရီယာဆိုနေတော့ဘယ်လိုရှိဘာမလို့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 ဟာ30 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 30ဟိုတော့နေပြီစကမ်းမှုနေမီတိုက်ဝင်စကမ်းမှုတွေလည်းရောက်လာပြီပေါ့နော်စကမ်းမှုတွေလည်းပြင်းနေပြီပေါ့အခုတို့ဒီကြိုးပြပြီတို့လည်းကထုံမှာတောင်းကြတဲ့စကမ်းမှုတယောက်လည်းပါလာတော့မူးနေတယ်ပေါ့တို့ဘာမှမလုပ်ဘူးခိုးနေတာရာရာတိတ်နေတာဆက်နေတိုက်မှုဆက်တာဒါတော့ဟုတ်တော့ဖွဲ့ပါကောင်းမောင်းတဲ့လူကတို့လည်းခေါ်တင်ခဲ့တယ်။အဲအထိအိဗယ်မရှိရဘူး။ဘယ်ကခေါ်တင်လဲ။တထုံကခေါ်တင်ခဲ့တယ်အမြောက်။ဟိုမှာပြောတာ။ဒီမှာပြောတော့မှတောက်တောက်တူလဲ။မြင်းဒီကုန်းလေးပါလေးပါသွားပြီးသွားပြီးတယ်။လွယ်နေပြီ။ไล่ฉ่าเอาออกมาสุญญ์เนี่ยเดี๋ยวก็ไล่ฉ่าแล้วเออเย้โกไล่ฉ่าแล้วอะไรเปลี่ยนไปแล้วเย้เนี่ยบาแล้วไล่ไม่ลื่นกูไล่ไม่ลื่นวิดีโอไว้ใหญ่เลยกูไม่ได้ไม่ลื่นไม่ลื่นหรอกดูมาไม่ลื่นฮัลโหลบาเลยแชร์ไปจ้ะบาแชร์ไปจ้ะบาโมเมนต์ตาดิเนาะโมเมนต์ဟုတ်ပါလေပါလေအဲဒီလိုမျိုးကြီးရဲ့တော်တော်အားကြီးဟုတ်ကဲ့ပါဟုတ်ပါပြီကြောကြောကန်ကြီးကြောကျွန်တော်ဒီမှာဗျာမာရီယာပြင်ရောက်နေချိန်မှာနေပြီးဆက်တာကြက်တယ်ကြောပြန်ကစားစွဲစကားပြောနေဘာ
ကျွန်တော်ကမှုမသိဘူးလမ်းမင်းမြန်ရဲ့ဟိုကမှာရဲကဟိုကကားကိုဆစ်ပြီးသွားပြီဖက်တန်ရောက်ကွာမှာလားမမသိသေးဘူး ထက်တန်းရောက်ကွာမှာလားမမသိသေးဘူးထက်တန်းရောက်ကွာထက်တန်းဖက်တန်းနာပေါ့ဘေးပါလားဘောလုံးကောက်ဘေးပါလားမှန်ပါဘူးဘူးပါတယ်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 ဘူးပ
ရဲလာရဲမေးမယ်ကဲနည်းနည်းဖဲ့ပေးပါနည်းကိုတော့နည်းနည်းဖဲ့ပေးပါရဲတော့ရောက်ပြီရဲရောက်ပြီရဲရောက်ပြီရဲတော့ဒါကျွန်တော်တို့တမောလိုက်မြန်မာကျွန်တော်တို့ပတန်းအပိုင်ဒိုက်ခွင်ရဲစခန်းရဲပါဒါပြင်ရှင်းပြီးတဲ့ရဲပါရဲဟိုတော့ဟိုတယောက်မှန်အောင်ဟိုတယောက်ရဲမှန်ဟုတ်ကဲ့ဟုတ်ကဲ့အဲ့တော့ဟုတ်ကဲ့ဟုတ်ကဲ့အဲ့တော့ဟုတ်ကဲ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 
阿里阿拉姐，姐姐我姑妈娘，我姑妈娘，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 啊，我搞做哎呀，不是，我爷爷呗，就是说，不过我搞做哎呀。干毛啦，地方阿哥，四零年出来阿哥，干出来吧。大了，我了，爷们，爷们，地爷掏干回来，我地爷们嘞，可蛮干的，出来讲。干毛个啦，地内样，内样嘛四零出来嘞，那是干吧，欧大嘞，阿拉了爷们，爷们别讲地爷个，大哥带个爷，过来阿妈干回来，真地方。老弟，你那玩车不叫咯？屋里也拍点儿照屋里，喏，拍点儿照屋，拍点儿照屋里不？拍点儿照，拍点儿照，是一样的。那我比如巴拉巴拉，不懂。你嘛，走路不如我有劲些。看了，看了，看了，看了。好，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 也搞毛了，对吧？地也撇，也撇掉我的，那玩意也木啊，马上没了。好的，这个也撇掉，地也马上没了。那也来要了，那地也就没用了，对吧？那家伙，那就到了。他表情流的，是大爷表情流的，对吧？我表阿姨们来了，也表的礼物。时间表紧啊，是大姨啊，是吧？我丁阿姨，丁阿姨，我来呀，留的。前头来，前头，前头来旅游呢，都不买你的。我谁家有前头过啊，留的都买表多少钱啊？现在不比那些。
ီပင်ဆမ်းမခွေရေပေါ့ကွာဘယ်နည်းလောက်စီပင်စီပင်တော့ကျွန်တော်တော့လုံးပြတော့ဟိုပါပဲစီ30ဟိုကပြောတဲ့သွေးမျိုးဆိုတော့30ဟိုကတနေ့တော့အခုအရာရှိလို့ညနေနေ့ပြေထုတ်ကြည့်တာပြေထုတ်ဘာမှမလုပ်ဘူးဆမ်းမမလုပ်ဘူးလိုက်မလို့ဘောင်းထုတ်ပါဘယ်မှာလို့ကြည့်တာဟိုလိုရည်ရမှာကွာကျွန်တော်မိန်းကလေးကိုပြောရတယ်ဟိုကလိုရည်ရမှာဘယ်စားခွင့်တယ်လေဗီဒီယိုကမှတ်တာမလေးဗီဒီယိုမှတ်တာမလေးဒီချိန်ထွက်တယ်ဆိုတော့ဘဒုမာတော့မယုံဘူးဒီချိန်တယောက်တယောက်တမျိုးပြောနေတယ်မင်းအလုံးတက်တဲ့နေရာလဲတည်ငြိမ်မှုမရှိဘူးပြောတာတယောက်တစ်ပါးဖြစ်နေတယ်ဘလို့တေချာခတ်မှန်းလို့ဆိုတော့ဘလို့မှအတိအကျခတ်မှန်းလို့မရဘူးနော်သူတို့ပြောတဲ့အနေအထားတွေဘလို့မှလက်ခံပြလို့မရဘူးဖြစ်နေတယ်3ယောက်3မျိုးဖြစ်နေတယ်မရဘူးမရဘူးလိုင်းဘုံမတင်ဘူးလိုင်းဘုံမတင်ဘာမှမလုပ်ဘူးအားလည်းမတင်ဘူးဆိုတော့ဘလို့လိုင်းဘုံဟုတ်ကဲ့ဆက်ကြည့်ပါဦး။ဟမ်။အဲ့ဒါ။ကျွန်တော်နေ့ကိုနိုင်မတင်တာဘူး။သူလိုက်ပဲတွေ့တာလေ။ဘာလို့လဲ။ဒီလိုပဲရိုက်တာလေ။လိုက်မတွေ့တာဘူး။ဟဲ့။ကောင်းပြောတော့ကလိုက်ပဲတွေ့တာလေ။အဆိုးကလည်းမတော့ဖို့ရပါရဲ့။ဆက်ပြီးဖြစ်ချင်ပါဘူး။ဟုတ်လား။ဒီကိစ္စကတော့ဟုတ်ပါလား။ကျွန်တော်ကထိုက်ကြမယ်ပါခဲ့မိလိုက်ပါ။အဲ့ဒါတင်းစောကြီးကထွက်မလာနဲ့လေဟုတ်တယ်နော်မင်းတို့ဓာတ်ပီသူတွေကြတော့ထွက်လို့မရမင်းတို့ကထွက်မယ်ဆိုတော့အချိုးမဟုတ်လေဟာမင်းတို့ပြန်လာမင်းတို့အချိန်နဲ့ကြည့်အောင်လေဟုတ်လားအချိန်နဲ့ကြည့်အောင်မင်းတို့လည်း3ယောက်တယောက်တမျိုးပြောနေတယ်ကျွန်တော်ကမှန်တယ်ဟုတ်ပါပြီကျွန်တော်မှန်တယ်မှန်တယ်အဲအမှန်ပဲအဲ့မှာကလည်းမြေကြီးဝိလာကလည်းကြောက်လို့ကျွန်တော်ကလည်းကြောက်လို့မပြောတော့မောတယ်။အာရေးခက်တယ်။စိတ်ထောက်ကြောက်ကြောက်ကြောက်တယ်။ကော်မန့်ဟမ်ဘာလို့လဲ။ကြောက်တော့ကြောက်တယ်လို့။ဟုတ်ကဲ့။ဘာ။ဆင်းရဲရှိတော့မလို့။ဆင်းရဲရှိရင်ပြေးလိုက်ပါ။ဆင်းရဲတော့ချင်တဲ့သူပြေးလိုက်ပါ။ကျွန်တော်ရက်ခွက်ကလည်းမကျုံးပါဘူး။ဟုတ်တယ်ကို။ဟုတ်တယ်။ကိုတို့ဘာမှမလုပ်ဘူး။ဘာလို့အားလုံးနည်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 းလဲလို့မေးရတယ်ခင်ဗျာ။ဘာမှရိုက်တတ်လို့တော့မရဘူး။အပြင်ကရိုက်တတ်။အမေကဘာလဲ။ဒါကဘုရား။ဒီကအမှန်တိုင်းပြောဘာမှမလုပ်ကြဘူး။ဘာမှမလုပ်ဘူး။ဘုရားမောင်။ဘုရားမောင်ဆိုင်နေတာ။ဘုရားမောင်။အမေညာမရှိဘူးလည်းမ။အေးဟုတ်တယ်ဒီဘက်တကြောက်တယ်လို့ဟိုဘက်မှဆိုရင်တည့်ရက်ကွာရောက်လာတာဆိုတော့ပျောက်သွားတယ်ကိုကကားမောင်းပြည့်တဲ့ဆိုတော့ဆိုပါလိမ့်မယ်မသိတာဘူးဖြစ်သွားတယ်အေးဟိုဘက်ရောက်ကမှလာပြီးခဲ့တကယ်ဟိုဘက်ကမှကိုတို့မိသွားကြည့်ဒီလိုမနေရဘူးအနည်းဆုံးတော့ကွဲနေပြီလုံးဝပြောဖို့အဲ့ဒါပြောတာကျွန်တော်ပါမလို့ပြောဘူးမင်းလည်းကပ်ပါလားမင်းလည်းမင်းလည်းပါမင်းလည်းပါဘယ်လိုပြောပြရအောင်ရရှိမြင်လို့ဘယ်လိုပြောရအောင်ဒါမှမဟုတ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 ်ဒါ
妈妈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 妈的屁股了妈现在没看到说那一把也拆了你都要扶不了没拿着啊我问你都要扶不上跑你他跑了说他刚跑了没有啊本来都看要了嘛，哎呀嘛，哎呀，你要了嘛，哎呀，你要了嘛，哎呀。看这里，我看咱还有。哎，我。ยามาโอ้เยเยมูละเลยมั้ยเยมูละกามองเกเรไดรเวอร์ว่าขออาบิกามองเกเรไดรเวอร์เยมันเลยตัวนิ้วเนี่ยนิ้วเนี่ยเยอ่ะนี่มอเตอร์เนี่ยนิ้วเนี่ยเยอ่ะนี่อามากันนี่ละเปลี่ยนขออาบิเนี่ยว่าเยโกไดรอามากันโหเยโกไดรละขอมั้ยขอไปแล้วจองปิดดูเยเสียรอเปลี่ยนเสร็จมั้ยโอเคดูเดี๋ยวเราต้องขยับขันหาเนี่ยแหละไม่เกี่ยวกันเลยปิดดูเว้ยเลยเนี่ยมาตนาละกูเยมันจะตนาบ่ะเนี่ยไอ้ย่ามาปิดว่ะเนาะเนี่ยดีกว่ามาคลีดิจิบ่าวดีกว่ามาคลีดิไอ้ย่าโหโหสอดจิเนี่ยยักกว่าละအခုသာသမီးတွေလေဒီမှာမတရားနေတဲ့ဒါအခုသာသမီးတွေဒီဟုတ်နေတို့ဒီချိန်မှလာလေအထောက်ထားပြလေညဖွေရတယ်မင်းတို့စာကတ်တာပဲဟဲ့ဟဲ့ပြင်ငါထုတ်ဟုတ်တို့ဘာလဲလောက်လဲဒီမင်းတို့စကားကကြိုးကြောက်တော့ဟုတ်လားမင်းတို့ယုံကြည်စာဘာထုတ်ရှိမင်းတို့နားလဲဘူးနားမလဲဟမ်ဒါမှမဟုတ်ဘူးဘာလို့ခေါ်တာလဲဘာလို့ရမလဲအဲ့တော့လူပြောနေတာဟုတ်ပါဘူးဘာလို့ဝင်နေတာဟာဟာนี่หัวไปมีบ่าบ่เปียวเลยเนาะมีบ่งนี่ป่าวนี่ล่ะเก่งตะกบาลงเตียงเก่งโหนี่บ่ลบจกกันแล้วนะไม่ได้ไม่ได้จี้อ่ะเว้ยมาเสรีเปียวเนาะเนี่ยเนี่ยเนาะโหน้าเนี่ยมาไม่รู้บ่งนี่น้ามันเนี่ยล่ะစဉ်းစားပါဝါဆပ်ပါမင်းတို့တော့မလီစွန့်နိုင်ဥပဒေမထွားတော့ပြမင်းတို့ကထွက်ချင်တယ်ထွက်နေတယ်ဘုံရုပ်ကတော့မင်းတို့တော်ရစ်ချုပ်ထွက်ချင်တယ်ထွက်ဆိုဟုတ်ကဲ့တို့ရောက်ဖို့ပြများအရောက်ဖို့မင်းတို့ကောင်းလေนี่บ่บ่ได้เปล่าล่ะนะบาเปล่าจนเอาตะชินซะสู้วะอ้าวไม่ได้อะไรหมดเลยตะชินซะตะชาวานี่ไหนมาเนี่ยมาเอ็งนี่หนีหรอเนาะก่อนมาๆๆตะชินตะชินสู้แล้วก่อนกิติบีมามาไม่เอ้ยโลกูเลยเปลี่ยนขึ้นน่ะเว้ยกวยดีเจเนี่ยกาลากูเลยตะทองมาล่ะตะทองมากิติบีมาเนาะอเย้จี้จ้ะนะบ่ดูแม่ละก่อก่อโดดเนี่ยเราไม่แท้น่ะบาเปล่าโดโดยะอะแท้โอไอ้โหโดอ่ะโดกากากว่าซ้าๆนะจ้ะโดละแท้น่ะเข้าป่ะแล้วโอชาไลแล้วโอชาไลแล้วมาชาไลเนี่ยဘုရားခရရပါဘုရားဘုရားမိတ်ပေးရကဲပေါ့မဲလက်ခေါရင်ထဲမလားမထဲဘူးလက်ခေါရင်ထဲမလားမထဲဘူးဆက်ဆက်မနော်ဘုသူ့လက်ခေါကအမားတော်ကမထဲနိုင်ဘူးဘာပြောလဲဆိုတော့ဘုရားလည်းယူချင်မှမထဲဟုတ်လားဟုတ်လားဒါပေမဲ့မထဲလို့ဆိုတာနဲ့မောင်လေးတို့ရိုက်ဖို့ချုပ်ဖို့ညှင်းသက်ဖို့မဟုတ်ဘူးခင်းချင်းခင်းချင်းနဲ့နှစ်ဖက်ချင်းနှစ်ဖက်တိုင်းနဲ့အမားတို့ဘာမှမလုပ်ဘူးလက်ဖြတ်နေတာမဟုတ်ဘူးဟုတ်လားဘာလို့လဲကောင်းတယ်ငါကတော့ဒီဦးနေတယ်လေလောက်ဆက်တကားကောင်းတော့တကူပြောနေတာအစုံပြောနေတာဘာလို့လဲဆက်ဆက်ကြောက်ဘာလို့မှန်မှန်လေးတော့အောက်ရာပြန်တယ်ရရတိတိဝူကဓမင်းကျွေးပါလားကျွေးစလေးတိုင်းပါလားတိုင်းပါတိုင်းပါလေတိုင်းပါတိုင်းပါတိုင်းပါလေဘာဖြစ်လို့လဲ
ไม่ได้เรื่องของฉันฉันก็ต้องกลัวแต่คู่มูนะปู่เลยเฮ้ยมูนี่เลยเฮ้ยเลยสายด่าอะไรวะสายด่าอะไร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 
好吧，那是不无所谓了。啊，第二个了嘛？家里要变穷。啊，就就。哎呀，没有，没有，没有。没有了，你不管做的呢？你来，你的意思哪哪的？好嘞，出不来。我们要出，你不要出不来。我们要出，要出不来。好嘞。那就了，那那那那那。没有了吧？鼻子都是细的。没有啊，我爸爸洗衣服露的。妈妈，露毛的不露啊？没牙哟。啊，那妈妈洗。没有固定衫了，你那里固定衫就不一定了。好。那么那个。你别把差评。没吧？你别来。要搞了，没没笑啊！干下来，干下来！哈哈哈哈哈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 ！干下来，耶耶！怎么样？是这样。新加坡，你厉害。你嘞，欧娜欧尔。现在不看你了，我看你。我得变脸了。哎，好嘛，空嘛的空。没有。阿妈，我弟弟我爸讲你阿妈的，阿妈我爸的，你阿爸是老干部。妈的，爸妈们老，妈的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 ，太艰难了。哎，好了好了，我他妈就到这了。你把带着啊！切，拖烂路嘞！行了，我不老搞么子。白沙的了，白沙。昨天昨天爸爸今天给我的，一块五的钱拿来追他。一块五的钱啊，给我录的啥都搞完了嘞。别别了，哎，别呀！台湾那边有啊？哪里？哪里都是，比如嘞，爸爸。那边来的。哪里？那边来的嘛。好，没事，我都记了嘛，那边。哎，那看哪了？来看哪了？看哪了？看哪了？马西亚拉比，西亚拉比，喏，哪里吧？哪里吧？这里吧？菜皮上面猪皮皮来了，兄弟家妈没工上没。今天六点咱们变钱，他拿我们身上。那不对，要了，那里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 ，那
ကကြောပြည်သူပြည်သူတွေကပြန်လှုပ်ပေးလိုက်တာငါသူရဲ့တဆိုင်ရဝန်ထမ်းခေါ်ပြီးတော့အေးအေးယူမယ်လို့ပြောပါတယ်ဗျနော်ဟိုတဆိုင်ရရဲမှုနဲ့ရောက်နေပါပြီမကျော်ကသူတို့နဲ့မသိရပါဘူးသူတို့အေးတောက်ပြီးတော့စဉ်းစားကြည့်ပါအခုတို့စစ်တားရဲ့ဂျဲလေးကအမိတ်ချတာအမိတ်ကကိုတော်စီရပါဘူးအခုညီမတို့ကသူတို့ကိုယ်ကပူပါပါလိမ့်မယ်ဖဲ့ဒီအချိန်မှာသူတို့မနေကြရင်သူတို့ရေးတယ်မယ်ရေးပုံနေရတယ်မဟုတ်ဘူးကျော်ရဲမှုပါနေရပါတော့ရပါပါယူပါပါလေယူပါယူပါစောင့်ရီဘူးပေးလိုက်တယ်ဒီမှာတယောက်ပါဒီမှာတယောက်ပါမကားထဲမှာကိုကတော့နက်ကလက်တော်မလို့ဒီဘက်ကျဲလို့ပြောပါတယ်နော်ဂျုံရဲ့ဂျုံရဲ့ပြည်သူတွေပြည်သူတွေစောင့်ရှောက်နေပါတယ်ကျောင်းရဲ့ပြည်သူပြည်သူစောက်ရှောက်နေတာကျောင်းရဲ့လူမျိုးမလောက်ချင်ပါဘူးဟုတ်လားကျောင်းမှာကျောင်းလုံချုံကြီးတောက်ဝင်ရတဲ့ကိုမဆိုလို့ခါမှဒူးချီရမ်းရတယ်ဘာမှမဟုတ်ဘူးဒူးချီရမ်းရတယ်ဘာမှမဟုတ်ဘူးဘုံမခုံမခုံမလေးတဲ့ဒီတားတာရောဘောချတော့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 ဘာမှမလုပ်ဘူးဘာမှစိတ်哎啦你来来 ，Guerra， 谁呀？来比麦，五岁来麦，五岁来麦，五岁来。我都几万来。哦，要比。都要过六级哇，那咱们班干的呀。那，不干，不读不买的，只有，只有不读不买的，只有班干的呀，我那。嗯，来来来。啊，不，我二哥。我怎么嘛？怎么？刚刚不是只有盼望我？啊，谁掉他？啊，那，比的娃娃比。 那我过来阿妈干的，后面，我嘛离得少，不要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 ，
不要罢了哩。好的好的，五千来没好了。我中央来给你，拿我来给你。冇端嘛你啊！我刚刚木库，哎呀，哎呀，马路没得，都说都说不要了吧，都说不要了，没买上过，后来我们都说谈了，都说变了，都说谈了，都说有都说变了，也都说都说是大都变了，发过了，发过三个多亿好像，哎，好了没，再看看价了，那个价低价吧，哎呀，三个多亿了，来吧。要过了，要过地，要过了没？要我们哎呀，可以啊，咱可以啊，说，要我们哎呀。
阿龙妹，爷爷变可爱，继续为了阿龙妹继续点嘛嘞。